မျိုးသမီးဥယျာဉ်တရားနဲ့ထက်ရှိတဲ့စစ်ရုံလုံရုံတွေမှာကလေးထိန်ဌာနရေးထားဖို့ဆိုပြီးတော့ဗိုလ်ချုပ်ကြီးမြောက်နိုင်ကပြောလာပါတယ်အမျိုးသမီးဥယျာဉ်တရားနဲ့ထက်ရှိတဲ့စစ်ရုံလုံရုံတွေမှာကလေးထိန်ဌာနတွေထားရှိကြဖို့ဗိုလ်ချုပ်ကြီးမြောက်နိုင်ကအပြည့်ဆိုင်ရာမျိုးသမီးများနဲ့ခန္ဓာမှာပြောပါတယ်မလာရှင်တွေကနေပြည်တော်မှာကျင်းပတဲ့အပြည့်ဆိုင်ရာမျိုးသမီးများနဲ့ခန္ဓာမှာဗိုလ်ချုပ်ကြီးမြောက်နိုင်ကဗီဒီယိုမိန်ကုန်းနဲ့ပြောရမှာထည့်သွင်းပြောခဲ့တာဖြစ်ပါတယ်အမျိုးသမီးများလုပ်ငန်းခွင်မှာနောက်ဆက်မတင်ပဲပါဝင်ဆောင်ရွက်နိုင်ဖို့အမျိုးသမီးဥယျာဉ်တရားနဲ့အထက်ရှိတဲ့စစ်ရုံလုံရုံတွေမှာကလေးထိန်ဌာနတွေထားဖို့လူမှုဖူလုံရေးဥပဒေမှာပြဋ္ဌာန်းထားပြီးဖြစ်တဲ့အတွက်လိုက်နာဆောင်ရွက်ကြဖို့လိုအပ်တယ်လို့ဗိုလ်ချုပ်ဦးကြီးကပြောပါတယ်။သိပ္ပံနဲ့ဤပညာဝန်ကြီးဌာနအစိမ့်မြင့်သိပ္ပံနဲ့ဤပညာဦးစီးဌာနကလူစွမ်းအရေးမြင့်ဆိုင်ရာဖွံ့ဖြိုးမှုသင်တန်းများနဲ့ဤပညာမြင့်တင်ရေးသင်တန်းတွေကိုဖွင့်လှစ်ပေးနေပြီးသင်တန်းသားတွေခေါ်ယူရမှာသတ်မှတ်အရေးချင်းတဲ့အကဏ္ဍပါကကျောင်းမအခွဲချမှုမရှိပဲဒန်းတူညီမျှစွာအခွင့်အရေးပေးထားတဲ့အတွက်အမျိုးသမီးတွေပါဝင်နိုင်အောင်စောင့်ရွက်ပေးကြဖို့ကိုလည်းဗိုလ်ချုပ်ဦးကြီးကတိုက်တွန်းခဲ့ပါတယ်။တရားဝင်အချက်လက်တွေရာအမျိုးသမီးတွေရဲ့အခန်းကဏ္ဍများစွာမြင့်တင်ပေးဖို့လိုလဲဆိုတာမိမောင်းထိုးပြနေတယ်လို့၎င်းကပြောပါတယ်။အမျိုးသမီးများရဲ့စွမ်းမကောက်ကိုအခြေပြုပြီးနိုင်ငံတော်ရဲ့နိုင်ငံရေးစီးပွားရေးငြိမ်းချမ်းရေးနဲ့လူမှုအသိုက်အဝန်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေအရှိန်အဟုန်နဲ့အကောင့်ထည့်ဖို့စောင့်ရွက်တဲ့နေရာမှာအမျိုးသမီးတွေစောစံတမန်ပါဝင်ခွင့်ရရှိစေဖို့ဆောင်ရွက်ပေးရမယ်ဆိုပြီး၎င်းကပြောပါတယ်2014လူဦးရေနဲ့သကောင်းစင်းကိုအခြေခံပြီးထုတ်ပြန်တဲ့2023အောက်တိုဘာ1ရက်နေ့စင်းအရာမြန်မာနိုင်ငံလူဦးရေရဲ့56.2%တန်းမှာအမျိုးသားက26.8%တန်းအမျိုးသမီးက29.4%တန်းရှိတဲ့အတွက်52ရာခိုင်နှုန်းကျော်ဟာအမျိုးသမီးများဖြစ်ကြောင်းသိရပါတယ်2019ဂျားဖြတ်သကောင်းစင်းအရာပြည်တော်စုအစည်းအဝေးခန်းစာ25နှစ်ထက်ပညာတက်မြောက်မှုမှာအလဲတန်းအဆင့်အထိ82.5%ခန့်လုံးရှိရမှာအမျိုးသမီးက83.6%ခန့်လုံးမျိုးသားက82.4%ခန့်လုံးရှိပါတယ်လောက်သားရင်အပါဝင်မှုမှာပြည်တော်စုက62.2%ခန့်လုံးရှိရမှာအမျိုးသား85.9%မျိုးသမီး52.9%အလုံးလက်မဲ့ရှိရမှာအမျိုးသားက2.1%အမျိုးသမီးက3.4%ခန့်လုံးရှိတယ်လို့ဆိုပါတယ်လူဦးရေမှာလောလောသူပါဝင်မှုအချို6.1%ခန့်လုံးအမျိုးသား84.1%ခန့်လုံးအမျိုးသမီး50.9%ခန့်လုံးတိတိရှိကြောင်းသိရပါတယ်ကချင်ပြည်နယ်မြကြီးနားလေစိယာယီပိတ်လိုက်ပြီလို့သိရပါတယ်မြကြီးနားလေစိကိုမလ9ရက်နေ့နေ့လည်ခင်းကစပြီးယာယီပိတ်လိုက်တယ်လို့ဒေသခံတွေစီကသိရပါတယ်မြကြီးနားလေစိကနေပြေးဆွဲမဲ့လေချောင်းကိုပြေးဆွဲဖို့အချိန်ဆောင်ဆိုင်ရင်ရုတ်တရက်လေစိကိုပိတ်လိုက်တာဖြစ်ပြီးလေချောင်းလိုင်းခီးစဉ်အားလုံးအပယ်ဖြတ်လိုက်ပြီးနောက်အဝင်ထွက်လဲလုံးမရတော့ဘူးလို့ဆိုပါတယ်ဒီနေ့အတွက်အကုန်ပိတ်လိုက်ပါပြီအဝင်လဲမရထွက်လဲမရပါဘူးခီးစဉ်အားလုံးပြတ်ပါတယ်ဒီနေ့အတွက်ပဲသိရပါသေးတယ်နှစ်ဖန်အတွက်တော့မသိရဘူးလို့ဆိုပါတယ်ခုလိုမြကြီးနားလေစိအရေးပေါ်ပိတ်လိုက်တာနဲ့ပတ်သက်လို့သက်ဆိုင်ရာမြကြီးနားလေစိတောင်းဝန်ရှိသူတွေဘက်ကတစုံတရာထုတ်ပြန်ခြင်းမရှိသေးပါဘူးဒေသခံတွေပြောရမြကြီးနားလေစိအနီးတစ်ဝိုင်းမလ9ရက်နေ့ကလည်းလက်လက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခံရသလိုမလ10ရက်နေ့ကလည်းလေစိအနီးမှာလက်လက်ကြီးပြစ်ခတ်ပေါက်ကွဲမှုဖြစ်ပွားခဲ့ပါသည်ဒီနေ့မလ9ရက်နေ့မှာလည်းမြကြီးနားမှာ KNA နဲ့စစ်တပ်ကြားတိုက်ပွဲတွေဖြစ်နေပြီးမျိုးရင်းသွားလာရင်မလွယ်ကူတော့သလိုလမ်းတွေလည်းပိတ်နေတာကြောင့်လေစိတ်ကိုပိတ်လိုက်တာဖြစ်နိုင်တယ်လို့ဆိုပါတယ်မြို့ထဲမှာသွားလို့လည်းမရတော့ပါဘူးပြစ်ခတ်နေတာအိမ်ပါတုံးတယ်လေစိတ်ကမပိတ်တော့လဲလက်မှတ်ကဝင်မရတဲ့တူပိတ်လိုက်တာပေါ့မနေ့တည်းကသူတို့လေရင်ထွက်ဖို့ကိုအချိန်ရွှေရင်းရွှေရင်းနဲ့နောက်ဆုံးခီးစဉ်တွေဖြတ်ပြီးလေစိတ်ပါပိတ်ချလိုက်တာလို့ဒေသခံတို့ကပြောပါတယ်အလားတူကချင်းပြည်နယ်ဗမော်မြို့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဗမော်လေစိတ်ကိုလည်းလေရင်စဉ်သက်လို့မရတဲ့အတွက်မလ9ရက်နေ့ကလေးကစပြီးရက်ကန်တည်းအသက်မရှိပိတ်ထားတာဒီနေ့ထိဖြစ်တယ်လို့သိရပါတယ်။တိုက်ပွဲဆောင်မြန်မာနိုင်ငံသားတွေကိုအိန္ဒိယမဏိပူရာပြည်နယ်မှာစတင်နှင်ထုတ်နေတယ်လို့သိရပါတယ်။မြန်မာဗချမ်းမှာမကြာမီကဖြစ်ခဲ့တဲ့တိုက်ပွဲတွေကြောင့်ထွက်ပြေးတန်းဆောင်လာတဲ့မြန်မာနိုင်ငံသားတွေကိုအိန္ဒိယကမလ10ရက်နေ့မနေ့ကစတင်ပြီးနှင်ထုတ်ခဲ့ကြောင်းအစိုးရထိပ်တန်းကြီးကတူကပြောတယ်လို့သတင်းရသိရပါတယ်။အိန္ဒိယနိုင်ငံတဲကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားပထမတော့ကိုဒီကနေ့ပြည်နယ်ပေးခဲ့တယ်လို့မြန်မာ28မဏိပူရာပြည်နယ်ဝန်ကြီးချုပ်မစ္စတာအင်ဘီစင်ကလူမှုကွန်ရက်ကနေပြောပါလေအဲ့ဒီပထမတော့မှာမြန်မာနိုင်ငံသားဘလောက်ပါလဲဆိုတာသိချာမသိပါဘူး
India ha thangkua ngasette dukha te miya saya nengar ka convention ma lammat thuthara mishibi me nyama bama thwapye la tule gu luda jen sana thauthamu chongbya jane snidja kholong kwe pege baare aku niri le pege baare lo su baare nyama bama phinne de taiwari jau thaunne chide isha taari ha India nengar ye huile khongbya re ashe miya bashi manipura pine dwe neza phyacho thwapye kholong kheya baare မြန်မာနိုင်ငံသားတွေမှာအများစုဖြစ်တဲ့အမျိုးသမီးတွေနဲ့ကလေးငယ်တွေကိုပြန်လည်နှင်ထုတ်နေတဲ့ဗီဒီယိုကိုလည်းလူမှုကွန်ရက်မှာတွေ့ရပါတယ်။မြန်မာဘက်ခြမ်းနဲ့လွတ်လပ်စွာလှုံ့ရှားသွားလာခွင့်နယ်နိမိတ်သဘောတူညီချက်ကိုချက်ချင်းဆုံးသတ်ဖို့အိန္ဒိယဆိုရာကတောင်းဆိုထားပြီးတလားကြာမှာအခုလိုနှင်ထုတ်နေတာဖြစ်ပါတယ်။ရေတုံးကတော့နယ်စပ်တစ်ချောင်းနေထိုင်သူတွေကိုပြည်ဝင်ခွင့်ဗီဇာမ
ဒီနေ့ကျွန်တော်တို့ရဲ့အရှေ့1646လေးဆက်တော့ကီလိုမီတာ30နေပါတယ်။နိုင်ငံနဲ့နိုင်ငံအချင်းချင်းစီကဖို့လေအရင်တော့ကမလုပ်ပေမဲ့နောက်ပိုင်းမှာစီစဉ်နေတယ်လို့အေးအပီတရင်ရသိရပါတယ်။မိုင်းဆမ်မြို့မှာတရုတ်တွေရဲ့ရွှေတထုတူဖို့မှုကြောင့်မဲဆိုင်မြို့ရဲ့တော်တော်လေးညံ့ညံ့လာတယ်လို့သိရပါတယ်။ရှမ်းမြို့နဲ့မိုင်းဆမ်မြို့နဲ့မှာပြည်သူစီရဲ့ခွင့်ပြုချက်နဲ့လုံနေတဲ့ တရုတ်လုပ်ငန်းတွေရွှေတထုတူဖို့မှုကြောင့်မဲဆိုင်မြို့ရဲ့ဟာညံ့ညံ့လာပြီးတော့ရှမ်းလူခွင့်ရဖွဲ့တွေကမလရှင်းနေမှာထုတ်ပြန်ပါတယ်။မဲဆိုင်မြို့ရဲ့ညံ့ညံ့လာတဲ့အတွက်မြစ်ကိုအခြေတည်ပြီးလောက်ကန်စားတောင်းနေတဲ့ဒေသခံတွေအနေနဲ့အတော်လေးခက်ခဲနေတယ်လို့သိရပါတယ်။မဲကြုတ်ထားနေပြည်သူစစ်ဟာမဲကြုတ်ရွာအနောက်ဘက်တောင်ကုန်းတွေမှာတရုတ်လုပ်ငန်းရှင်တွေကိုရွှေတူးဖော်ဖို့
မိုင်းဆိုင်မြို့အရှိဘက်မှာဒူးဖော်နေတဲ့ရွှေတထုလုပ်ငန်းတွေရဲ့စွန့်ပြစ်ရေးတွေဟာမိုင်းဆိုင်မြို့ထဲကိုကြားရောက်စီးဆင်းနေပါတယ်ပြည်သူစစ်တေရဲ့ရွှေဒူးလုပ်ငန်းတွေကြောင့်အခုလိုဆိုးဝါးလာတာလို့ဒါချီလက်မြုပ်ခံတူကအားဖေးကိုပြောပါတယ်မိုင်းဆိုင်မြို့ဟာ2023ခုနှစ်ကတော်တော်ပြောင်းလဲလာပါတယ်မိုးရွှေဆိုရင်ရေအရင်ကြီးလာပါတယ်အရင်တော့အဲ့ဒီလိုလုံးဝမဟုတ်ဘူးနောက်ပို
ဒီကကြတဲ့စွန်ပြည်ရီတွေကမဲဆိုင်မြစ်ကိုအကုန်စီစဉ်ရေတူးကပုံညစ်သွားတာပေါ့အဲ့ဒီရွှေတူးဖောက်လုပ်ငန်းတွေကိုလည်းဘာမှဆစ်စည်းရီတွေလည်းရှိတယ်လို့မကြားမိဘူးသူတို့ကပြောရရင်တရားမဝင်တူးနေတာပဲဒါကြောင့်သူတို့ကလည်းအစင်ပြေတို့စွန်ပြည်ရီတွေကိုစွန့်ပြစ်နေကြတာပဲရေရောင်ကပြာကော်ဖီရောင်ကိုပေါက်နေပြီကျွန်တော်တို့ငယ်တုန်းကဆိုရင်ကြီးလင်းစိမ့်လဲနေတာလို့ဒေသခံတွေကပြောပါတယ်ထ
ခုလိုရေဒူးညဉ့်ညံမှုရှိတာကိုပြီးခဲ့တဲ့ဇန်နဝါရီလလောက်ကလေးကတတိထားမိတာလို့ဆိုပါတယ်အဲ့ဒီရွှေတူးဖောက်ခွင်းနဲ့ပတ်သက်ပြီးတော့တုံ့ပြန်မှုရဖို့အတွက်သက်ဆိုင်ရာတွေကိုဆက်သွယ်ပေးမယ်လဲဆက်သွယ်လို့မရဘူးလို့ RFA ရဲ့သတင်းတပုတ်ရသိရပါတယ်အမေရိကန်နိုင်ငံမှာ TikTok ပိတ်ပင်ခြင်းဥပဒေကိုသမ္မတဂျိုဘိုင်ဒန်ကလက်မှတ်ရေးထိုးဖွယ်ရှိပါတယ်။အမေရိကန်ပြည်တော်စုမှာ TikTok application လွှမ်းမိုးမှုရုပ်သိမ်းမှုတရုတ်နိုင်ငံမှာ Biden's company ကို6လအချိန်ပေးသွားမယ့်ဥပဒေကိုလက်မှတ်ထိုးဖွယ်ရှိတယ်လို့သမ္မတဂျိုဘိုင်ဒန်ကတောက်ချာနေမှာပြောပါတယ်။အမေရိကန်နိုင်ငံသားတန်းတယောက်80လောက်သုံးနေတဲ့ application ကိုပိတ်ပင်မှာနဲ့ပတ်သက်ပြီးသမ္မတဟောင်းဒေါ်နယ်ထရန့်ကတော့စိုးရိမ်ပူပန်ကြောင်းထုတ်ဖော်ပြောပါတယ်။ဒီလိုပိတ်ပင်သွားဖို့ကြတာပရိနေကကွန်မတီတရက်မှာတင်းညင်ညွတ်ထဲလက်ခံပြီးနောက်လာမယ့်အင်္ဂါသမုတ်ဘုတ်ထူးနေ့မှာ TikTok ပိတ်ပင်ခြင်းဥပဒေချမ်းကိုမဲခွဲဆုံးဖြတ်ဖို့ American Outlook တော်မှာစီစဉ်ထားပါတယ်။မဲပိတ်မှု3ပုံ2ပုံထောက်ခံမဲရခဲ့ရင်အဆိုပြုချက်ကိုအတိမတ်ပြုမဲ့စနစ်အတိုင်းပြုလုပ်သွားမှာဖြစ်ပါတယ်။ TikTok ဘက်ကအတိပြုပြီးရင်တော့လက်မှတ်ထိုးပေးမယ်လို့သမားပိုင်တွေကသတင်းတောက်တွေကိုပြောပါတယ်။ထက်လွတ်တော်မှာဥပဒေချမ်းနဲ့ပတ်သက်ပြီးမရေမယာဖြစ်နေကတချို့အမတ်တွေကဥပဒေကိုအပြောင်းအလဲလုပ်ချင်နေတယ်ပြောပါလေ။နိုဝင်ဘာရွေးကောက်ပွဲမှာအနိုင်ရဖို့မျှော်လင့်နေတဲ့ဒေါ်နယ်ထရန့်ကတော့ TikTok ပိတ်ပင်ခြင်းကိုကန့်ကွက်ကြောင်းထုတ်ဖော်ပြီး TikTok မရှိတော့တဲ့အတွက် Facebook ဟာပုံမအကောင်းလာမယ်လို့ဆိုပါလေ။2021ဇန်နဝါရီ6ရက်နေ့ American Capital လွှတ်တော်အုံကြွမှုနဲ့ပတ်သက်ပြီး Facebook ကထရန့်ရဲ့အကောင့်ကိုပိတ်ပင်ခဲ့က2023ဖေဖော်ဝါရီမှာပြန်ဖွင့်ပေးခဲ့တာဖြစ်ပါတယ်။
ထွန်းလက်ထက်မှာဒုသမဖြစ်တဲ့မိုက်ပန့်စ်ကတစ်တော်နဲ့ပတ်သက်ပြီးတရုတ်ဟာအမေရိကန်မှာကလေးရီယာစိတ်ကိုမကောင်းတာတွေထည့်သွင်းပေးနေတယ်လို့ပြောသွားပါတယ်။ဥပဒေကြမ်းရာတစ်တော်ရုပ်သိမ်းဖို့ဘိုင်ဒန်ကုမ္ပဏီကိုခြောက်လှအချိန်ပေးမှာဖြစ်ပါတယ်။ဒီလိုမှမဟုတ်ဘူးဆိုရင် Apple Alphabet Google တို့မှဝန်ဆောင်မှုပေးနေတဲ့ Application Store တွေမှာတစ်တော့ကိုတရားဝင်ထည့်သွင်းမှာမဟုတ်လို့ဘိုင်ဒန်မှာထိန်ချုပ်နေတဲ့ Application တွေကိုဝက်ဆိုက်တွေမှာ လက္ခဏာ300ခွင့်ပေးသွားမှာမဟုတ်ဘူးလို့ဆိုပါတယ်။တတော်ကတော့ဒီအချက်လက်တွေကိုတရုတ်ဆိုရထံမပေးဘူးလို့ညင်းဆိုပြီး၎င်းတို့ရဲ့ Application ပိတ်ပင်ခြင်းဥပဒေကြောင့်ကိုညှင်းခုံနေပါတယ်။တတော်ကခြောက်လှအတွင်းရုပ်သိမ်း300လောက်ဆိုတာသေချာမသိရပါဘူး။